ကျေးဇူးနာပုံတရာအောက်စကိုင်းဘက်ချမ်းမှာအများပြည်သူနားနေနိုင်ရန်အပန်းဖြေနေရတခုလှုပ်ဆောင်သွားမှာဖြစ်တယ်လို့စကိုင်းမြို့နယ်စီပင်သားရေးကော်မတီထံမှသိရပါရယ်အဆိုပါကျေးဇူးနာပုံတရာအောက်ကတကောင်းရက်ကွက်စကိုင်းဘက်ချမ်းမြေနေရမှာလမ်းဦးစီးဌာနပိုင်းမြေနေရဖြစ်ပြီးအဲ့ဒီနေရာတွေကိုအများပြည်သူအပန်းဖြေနားနေနိုင်ရန်အတွက်စကိုင်းခရိုင်စီမံခန့်ခွဲမှုကော်မတီထံသို့တင်ပြထားတယ်လို့သိရပါရယ်အဲသူကဒါအများပြည်သူပေါ့နော်အပန်းဖြေအနားယူလို့ကောင်းတဲ့နေရာပေါ့နောက်ဒီကျမကြီးဒီချင်းကန်းဒီအလုပ်လုပ်ကောင်းတယ်အနောက်ကကစားကွင်းပေါ့အဒီစကိတ်ကွင်းလို့အနောက်ကချင်းချင်းဝိုင်းလို့ဗောလီဘောကွင်းလို့ပေါ့နော်ဒီအနားယူပန်းဖြေပြီးတော့မှစာဖတ်နိုင်တဲ့ခုံလေးတွေနဲ့ဒါဆင်းကြပေါ့နော်ဒါမျိုးလေးတွေသူကလုပ်လို့ရတဲ့နေရာမှာအခုလို့ဒါတူတယောက်ပေါ့နော်ဒါအစီဝါကြီးလုပ်တဲ့ဟာမျိုးတွေနောက်တစ်ခုကဒီတိရစ္ဆာန်တွေဝင်းမြူထားတာတွေရှိတဲ့အခါကျတော့အများပြည်သူအကျိုးအတွက်ကျတော့ဒါပေါ့နော်ဒါမဆောင်ရနိုင်ဘူးပေါ့ကျန်တဲ့လုံးမလားဒါမှမဟုတ်ကျွန်တော်တို့စီမံသားရေးကော်မတီပေါ့နော်ဒါကျွန်တော်စီမံသားရေးကော်မတီကိုပဲတွဲပြီးတော့ဒါလေးကိုဆောင်ရွက်ပေးပါဆိုရင်လည်းဒါကျွန်တော်တို့ဘတ်ဂျက်နဲ့ဆောင်ရွက်သွားမှာပေါ့နော်အဓိကတော့ကျွန်တော်စကိုင်းမြို့သူမြို့သားတွေအနားယူပန်းဖြေနိုင်တဲ့ဒါ public area ဒါအများအတွက်ပေါ့နော်အသုံးပြုနိုင်တဲ့ဒါကနာလန်းနဲ့လည်းနီးတယ်တစ်ဆက်တစ်ဆက်သေးပေါ့နောက်တစ်ခုဒါတကယ်လေကောင်းလေတန်းကောင်းတဲ့နေရာတကယ်အချက်ချကျတဲ့နေရာမှာအခုလို့ဒါပေါ့နော်ဒါညစ်ပတ်ပြီးတော့မှာပေါ့နော်ဒါပေါ့မတင့်တယ်တဲ့အနိထားမျိုးဖြစ်နေတဲ့အတွက်ဒါကျွန်တော်တို့ကဒီနေရာလေးကိုဒါဒီလိုဆောင်ရွက်ချင်တယ်ဆိုတာဟုတ်ဒါကျွန်တော်တို့ဒါဟိုဆောင်ရွက်နေလက်ရှိရတနာပုံတရာအောက်စကိုင်းဘက်ချမ်းမှာကျူးကျော်နေထိုင်သူများတရိတ်ဆန်မွေးမြူထားခြင်းဝါမျောလုပ်ငန်းများလုပ်ကိုင်နေသူများကြောင့်တန့်ရှင်းတရားလာပမှုမရှိဘဲညှဉ်းနှွမ်းနေတာကြောင့်အပန်းဖြေနားနေစရာပြုလုပ်ရန်စီစဉ်ရခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီနေရာအတွင်းနေထိုင်နေတဲ့ကျူးကျော်နေထိုင်သူတွေနဲ့လုပ်ငန်းလုပ်ကိုင်နေသူတွေကိုအခုလအတွင်းမှာဖယ်ရှားခဲ့ပြီး area သတ်မှတ်တဲ့ကျိုးများတန်းကတရာအောက်ဝင်ရောက်မနေထိုင်ရန်တားမြစ်ထားကြောင်းသိရပါတယ်။